အားလုံးမင်္ဂလာပါဆိုတော့ဒီနေ့မှာတော့ကျွန်တော်တို့လူတိုင်းနဲ့ယင်းနိဗ္ဗိဒာဖြစ်တဲ့ဒီ night gaslin နိပညာပါတဲ့ nejet တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တွေးမိတာလေးတခုကို sharing လုပ်ပေးချင်တာဖြစ်ပါတယ် အခုဆိုရင်ကျွန်တော်တို့ဒီ noise cancelling နီးပညာပါတဲ့ဒီနကြက်တွေ earphone တွေ headphone တွေဒါတွေကကျွန်တော်တို့ market ထဲမှာတော်တော်လေးကိုနေရာယူလာတာတွေ့ရတယ်။ဆိုတော့ပုံမှန်တော့နေကြတဲ့နကြက်တွေတည်းစာရင်ပြာဒီလိုမျိုး noise cancelling ပါဝါရတာဖြစ်တဲ့အတွက်ပိုပြီးတော့အသုံးဝင်တယ်။အပြင်ပကဆူညံသံတွေကိုကျွန်တော်တို့အတိုင်းအတာတစ်ခုထိရှော့ချပေးနေတာဖြစ်တဲ့အတွက်လူတွေကလည်းပိုပြီးတော့သဘောကျကြတယ်။ market ထဲမှာဆိုရင်လည်းဒါ Apple ကထုတ်ထားတဲ့ AirPods Pro တွေ Sony ကထုတ်ထားတဲ့ဒီ earphone တွေ headphone တွေဒါတွေကကျွန်တော်တို့ market lead အနေနဲ့ဦးဆောင်နေတာတွေ့ရတယ်။အလူတွေရောများလည်းဒါအသုံးများလာပြီဆိုတော့ဒီ noise cancelling နီးပညာကဒါတိတ်ပြီးတော့မထူးဆန်းတော့တဲ့နီးပညာတစ်ခုပဲ။အခုလည်း ပေါ်တော့ကျွန်တော်ဒီ knight castleing နှချက်ကိုတုံးလေးရှိတဲ့ဒီမိတ်ဆွေနဲ့စကားပြောကြည့်တဲ့အခါမှာ၃လောက်လောက်ကကျွန်တော်ကိုဒါပြောတဲ့ကိစ္စလေးတူနေတာတွေ့ရတယ် ဆိုဘာအကျောင်းလဲဆိုတော့တို့ဒီနကြက်တွေကိုတုံးပြီးတော့တဲ့ခါမှာအာယုံကျော် ड़ी အားနေတယ်အားနားရေနည်းနည်းလေးလာလို့ပြောကြတယ်ဆိုတော့ပုံမှန်အားဘင်းတော့တရက်နှစ်ရက်ပဲပြောမယ်ဆိုရင်တော့ကျွန်တော်တိတ်ပြီးတော့တရေသားမြို့မှာမဟုတ်ဘူးပေါ့နော်အခုအကြောတော့ဒါသုံးလောက်လောက်လည်းဖြစ်လာတယ်အဲတို့ဖြစ်တဲ့အကြောင်းအရကလည်းနီနီဆက်ဆက်တူတယ်ဒီတော့ကျွန်တော်ဘာစဉ်းစားစရာကိစ္စဖြစ်လာရောအဲ့ဒါနေပဲကျွန်တော် online မှာတက်ပြီးတော့ reset လေးနည်းနည်းဘာလောက်ကြီးတယ်ဘာအကျောင်းကိုလဲဆိုတော့ဒီ night canceling နကြက်တွေကကျွန်တော်ရဲ့နားတွေကိုထိခိုက်နေတာဆိုတဲ့အကြောင်းပဲ patient night canceling နဲ့ atroid night canceling sort ဒီန so, can so so, so so, ှစ်ခုကိုအတူချုံပြီးတော့ရှင်းပြရမှာဆိုရင် passive noise cancellation ဆိုတာကကြတော့တူကညက်တွေကိုစပြီးဖန်ပြီးခရဲက soundproof ဖြစ်အောင်လုဖန်ပြီးတားရတဲ့ကောင်းနေနားမှာတက်လိုက်တာနေနားကညက်နေအဝင်ခင်းချဖြစ်သွားပြီးတော့ပြင်ပကအသံတွေအကုန်လုံးကို block လုပ်ပေးနိုင်နေ sort ညက်တွေကအထူးကြီးအလေးကြီးေဒါမဲ့အသံကတော့ special ကိုလုံတာ high frequency sound နေဖ right so, ြစ်တဲ့တနတ်တန်တို့ minium wave ဖောက်တဲ့အသံတန်တို့ပြီးတော့ဒီကားဟွန်းသံတွေကလင်းငိုသံတွေဒီလိုမျိုးကြဲလောင်နေတဲ့အသံတွေကိုပါကျွန်တော်ဒီတားဆီးပေးနိုင်အောင်ဖန်ပြီးတားရတဲ့ညက်တွေကို passive noise cancellation ကောင်းတဲ့ညက်တွေလို့ခေါ်တယ် နောက်ထပ်တစ်ခုဖြစ်တဲ့ဒီ adenoid hyperplasia ကကြတော့ပုံစံနည်းနည်းလေးကွဲတယ်။သူကကြတော့နီးပညာတစ်ခုပဲ။ဒီ adenoid hyperplasia ကိုပိတ်ထားလိုက်မှဆိုရင်နားကပုံမှန်အတိုင်းအသံညှားနေရမယ်။သိတ်ပြီးတော့မလုံးဘူး။တက်လိုက်တဲ့အခါမှာဒီလိုမျိုးကြီးခန်းစားရလိမ့်မယ်။ဒါပေမဲ့ဒီ adenoid hyperplasia မှုကိုဖွင့်လိုက်တဲ့အခါကျရင်တော့လုံးဝကိုအမေးစင်းပဲ။ကိုနားမှာရှိတဲ့ဒီ ambient sound တွေအကုန်လုံးကိုတိတိတတ်တတ်ရွှေချပြေးနိုင်တယ်။သူကဘယ်လိုလုပ်တာလဲဆိုရင်ပြင်မကလာတဲ့အသံရဲ့ frequency ကိုသူ့မှာပါတဲ့ mic ကနေဖမ်းလိုက်ပြီးတော့အပြင်က frequency နဲ့တူတဲ့ frequency တစ်ခုကိုသူကထုတ်ပေးပြီးတော့ညှိပြလိုက်တာ။ ညီအောင်ပြောရရင်ဒီအပြင်းအထန်ဝင်လာတဲ့အတန်ကိုအထဲကအတန်တကူထုတ်ပြီးတော့ချိန်ပစ်လိုက်တဲ့သဘောပဲဒါပေမဲ့ဒီ adenoid calculus လင်းကကျွန်တော်တို့ဒီ MPA ဖြစ်တဲ့ sound တွေကိုပဲတားဆီးနိုင်တာဥပမာအာဖြင့်တော့ဒါလေရင်သံတို့ကားသံတို့ယထာသံတို့ပြီးတော့ဒီ coffee sign တွေမှာဓူရီအများကြီးစကားတွေပြောပြီးတော့အာ၊ဆူညံဆူညံဖြစ်နေတဲ့အတန်လေးပေါ့နော်ဆိုတော့ဒါမျိုးတွေကိုပဲသူကတားဆီးနိုင်တယ် High frequency sound တွေဖြစ်တဲ့ဒီခွေးဟောင်သံတို့ကားဟွန်းသံတို့ဒါမျိုးတွေကိုတော့မတားဆီးနိုင်ဘူးဒါကြောင့်မို့လို့ကျွန်တော်တို့ဒီ consumer level တစ်ချက်တွေမှာဆိုရင် adenoid calculus ကိုပဲထည့်ပေးလို့ရှိတယ် ဒီတော့ပြန်ထုတ်ပါရင်ဒီ noise cancelling နကြက်တွေကနားတွေကို ठी ခိုင်းနိုင်လာဆိုး ठी ခိုင်းနိုင်တယ်လို့လည်းပြောလို့ရတယ်။မ ठी ခိုင်းနိုင်တယ်လို့လည်းပြောလို့ရတယ်။ဘာလို့လဲဆိုရင်ဒီ audiologist တွေရဲ့ကျွန်တော်အကျင့်ပြုချက်တွေကိုလေ့လာကြည့်ရလောက်နကြက်တက်ပြီးတော့နားတွေလေးတာအကြာအယုံနေ ठी ခိုင်းတယ်ဆိုတာကနီးမှန်လမ်းမှန်နဲ့အသုံးမပြုတာကြောင့်မင်း အုံမှန်ဆိုရင်ဒီ noise cancellation နကြက်တွေကိုအသုံးပြုတဲ့အခါမှာအသံရဲ့ decibel ကကျွန်တော်80အထိပဲအများဆုံးတုံးတင်နေပါတော့။အဲ့ဒါကြော်ပြီးတော့တုံးမယ်အချိန်ကြာကြီးလည်းတုံးမယ်ဆိုရင်တေချတဲ့အချားအယုံကိုထိ kait စေပါ။ဒီတော့အချားအယုံမထိ kait အောင်နားရီမလီအောင်နီးမှန်လမ်းမှန်တဲ့ဘယ်လိုမျိုးတုံးရမလဲဆိုတာကိုပါအခါလေးပြပြလိုက်မယ်။နံပါတ်1ကတော့ကျွန်တော်ဒီနကြက်ကထွက်တဲ့အသံကို80 decibel တက်မကြော်စင်းနေတဲ့ 60 decibel ကိုကြော်မကြော်ဘလို့အလွယ်ဆက်ရမှာလဲဆိုရင်ဖုန်းတွေမှာနကြက်ကိုအသံအုံချဲ့လိုက်မယ်ဆိုရင်နားကိုထိခိုက်စေတဲ့ level လောက်ရောက်နေပြီဆက်ပြီးတော့နားထောင်မှာတေးကြလားဆိုတော့ကျွန်တော်ဒီ reminder အလက်လေးတက်လာတာမြင်မှုကြလိမ့်မယ်အဲ့ဒီ3 piece ပေါ်လာပြီဆိုရင်နကြက်ကထွက်တဲ့အသံက80 decibel ထက်ကြော်နေလို့ပဲဒီလို volume အသံကို80 decibel ထက်လုံောက်အောင်မကြော်စေနဲ့နံပါတ်2ကတော့ဒီ night calling နကြက်တွေကိုတတ်တဲ့အခါမှာနားကြီးကတတ်ပို့ပြီးတော့မများစေနဲ့ နှကြက်က so ြီးတောက်လျှောက်တက်ပြီးတော့အလုံးလောရတဲ့သူတွေစာလောရတဲ့သူတွေအဲဒါမျိုးတွေဆိုရင်လည်းကျွန်တော်တို့나ရီခွက်ပြေးတဲ့အခါတိုင်းမှာနှကြက်ကိုခဏချုပ်ပြီးတော့ break ယူဖို့အတွက်လိုအပ်တယ်အကောင်းဆုံးကတော့ဒါတနေ့ကိုဗနနာရီနားထောင်မယ်အဲကြိုပြီးတော့တိုင်း limit လောက်ထားပါပေါ့နော်ကိုတက်မှတ်ထားတဲ့အချိန်တက်ကြော်သွားပြီဆိုရင်တော့နှကြက်ကိုချွတ်လိုက်ပြီးတော့ရင်တော့ဒါ speaker နဲ့ဆက်ပြီးတော့နားထောင်တာအကောင်းဆုံးပဲပြောရရင်ဒီ noise cancelling headphone တွေကကျွန်တော်တခြင်းနေနားထောင်နေကြမှာအများကြီးအထောက်အကူပြုတယ်အမှုသဖြင့်တော့ဒီအသံတွေဆူညံဆူညံဖြစ်နေတဲ့နေရာမျိုးတွေမှာဆိုပို့ပြီးတော့အဆင်ပြေသေးတယ်အဲဒါမှမဟုတ်ကတော့ဒါနီးမှန်လမ်းမှန်နဲ့အုံးမိဖို့အတွက်လိုအပ်တာပေါ့ တင်မယ်ဆိုရင်တော့ဒါအသံကို80 decibel တက်မကျော်အောင်ပြီးတော့ဒီတတ်တဲ့အချိန်ကိုလည်း나이ကောတက်မများအောင်ကိုယ့်ဘက်ကဒါ listening practice လေးလုပ်ထားပြနေတော့အကောင်းဆုံးပဲဒီလိုမျိုးလေးနီးမှန်လမ်းမှန်နဲ့တုံးမယ်ဆိုရင်တော့ဒါ noise cancelling နီးပညာကမိတ်ဆွေတို့ရဲ့나ရီအကြအာယုံတွေဒါတွေကိုထိခိုက်စေမှာမဟုတ်ပါဘူးလို့ပြောချင်နေပဲဒီနေ့ဗီဒီယိုလေးကိုဒီညမှာပဲဆုံးသတ်ခြင်းပါတယ်ကျွန်တော်ကတော့ထပ်ပိုင်ပါနောက်ထပ်ဗီဒီယိုမှာပြန်ဆုံမယ်ဘိုင်ဘိုင်